ချိန်ကတည်းကအဲ့တော့ကျွန်တော်စီရတဲ့ gain นี่က10နိုင်နဲ့10မိနစ်ပေါ့เนาะအဲ့တော့ကျွန်တော်တို့အတွက်ထိန်းချုပ်ရတာအကောင်ဆုံးဒီစီရတဲ့ gain นี่ပေါ့เนาะထိန်းချုပ်ရ gain ကျွန်တော်ခောက်မဆိုခောက်လိုက်လို့ရတယ်ပြန်ဖြီးမဆိုပြန်ဖြီးလိုက်လို့ရညာဘက်ခောက်မဆိုခောက်လိုက်လို့ရဒီဘက်ခောက်ဖြီးမဆိုဖြီးလို့ရဒါအမြန်ဆုံးပဲเนาะကျွန်တော်ပြန်ဖြီးအပေါ်လေးပဲကျွန်တော်သွားမယ်เนาะဒီအဝနဲ့ကျွန်တော်တချို့ကြတယ်လို့ပြန်ဖြီးရကြအဲ့ကြာအလုံးရှုပ်ကုန်နော်ကျွန်တော်ဒီလိုဒါအပွားနေကြောပါဟာအခြေခံလုံးဝဘေးစီးရနေကျွန်တော်တက်မယ်ဆိုရင်ဒီရနေမှာတက်ရမယ်နောက်မှကိုယ့်ဘက်ကိုကိုကြောင်းမယ်ဆိုတော့ကိုကြိုက်လို့ခောက်လို့ရနော်ကြိုက်လို့ခောက်လို့ရဟာဒါကျွန်တော်စောင်းဝိုင်းမပြန်ဖြီးဒါကျွန်တော်ကာဘင်နဲ့တက်ဖြီးပြီးတာโอเคနော်ကြောင်းဝါနေသူကြတော့ကျွန်တော်ကြိုက်လို့ကင်ကင်လို့ရလက်တဖက်ကင်ကင်လို့ရလက်ကြိုက်လို့ကင်ကင်လို့ရဒါကြောင်းဝါနေတို့ကြတော့ကျွန်တော်တို့သူတို့ကသူတို့ထိနိုင်တဲ့အတွက်သူတို့အဆင်ပြေလို့ကင်လို့ရတယ်နော်မကြောင်းတဲ့လူတွေကြတော့ကျွန်တော်10နိုင်10မိနစ်ကင်ပေးတာပို့ပြီးတော့အန်နေကင်းပြီးတော့ထိန်းချုပ်ရတာလည်းလွယ်ကူပါဘောနော်ကျွန်တော်ကတစီကိုကျွန်တော်ကောင်းကောင်းမထိန်းချုပ်နိုင်တယ်နော်အဓိကကျွန်တော်စီရတိုင်းခောက်နိုင်ချိန်ကြရင်ကျွန်တော်မြင်မြန်ခောက်နိုင်ဖို့အတွက်နေလို့မရတော့ခောက်မစို့ခောက်ချလိုက်ဖြီးမစို့ဖြီးချလိုက်ပြီးခောက်မစို့ခောက်ချလိုက်ဖြီးမစို့ဖြီးချလိုက်ဒါကျွန်တော်အမြန်ဆုံးနေတယ်နော်ဒါအခြေခံသမားတွေအခြေခံသမားတွေကြတော့သူကကြောက်ပြီးတော့လက်ကလိုက်မလုံနိုင်ဘူးနော်အဲ့ဆိုကျွန်တော်အဆင်ပြေပြီလားနော်ဆရာလည်းကျွန်တော်ခောက်မစို့ညာဘက်ခောက်ပြီးရင်ကိုလူကျင်တဲ့ညာဘက်ခြံဝင်ပြီးရတယ်ကျွန်တော်ပြန်ဖြီးရတော့မယ်ဘယ်ပဲချံခောက်ပြီးရင်ကိုလူချင်းနဲ့ဘယ်ပဲချံဝင်ပြရလဲကျော်ပြန်ဖြည့်ရတော့မယ်အဲ့ဒါမှကတက်တက်ဖြည့်တော့မယ်မဟုတ်ဘူးဆိုရင်တော့အဲ့ဒီအတိုင်းကျော်ချုပ်ထားမယ်ဆိုရင်ချုပ်ထားတဲ့အတိုင်းတော့ကိုွေသွားပြီးတော့ဘယ်ပဲချံသွားတိုက်တိုက်မယ်ညာဘက်ချံသွားတိုက်တိုက်မယ်အဲ့တော့ကိုလူချင်းနဲ့နေရာချံဝင်တကယ်လို့ကျော်ခောက်လိုက်လို့ညာဝမယ်ဆိုတော့ကိုပြန်ဖြည့်လိုက်ညာဝမယ်ဆိုကိုပြန်ဖြည့်လိုက်လို့ရဒါကျော်အတွက်အမြန်ဆုံးကာကွယ်နေပဲဟာကျောင်းနဲ့တွေ့ကြတော့သူတို့ကသူဘယ်လိုပဲခက်ခဲနေတာဒါကြတော့သူတို့ရဲ့သူတို့ကရဲ့သူထိန်းချုပ်မှုအဆင်ပြေမယ်ဆိုတော့သူကြိုက်သူလိုကြင်လို့ရတယ်เนาะဒါသူတမိုင်းဖြစ်ပါတယ်တို့ကအခြေခံတမိုင်းရယ်เนาะအခြေခံတမိုင်းရယ်ကျွန်တော်ကြိုက်တာဒါပူကောင်းတော့ခင်เนาะမကွေဘာခောက်မစိုးဆိုပြလဲဟောလိုက်ဘယ်ခောက်လိုက်ဘယ်ပဲချန်လဲခောက်လိုက်ညာဘက်ချန်ဆိုတော့တပတ်အပြည့်ပဲသူလားเนาะတို့ရခောက်နည်းနည်းတင်လို့မကြတော့တော့လူကျင်နဲ့ဆရာတိုင်းနိုင်ကျွန်တော်မလိုက်နိုင်ခေါင်းခေါင်းချလာတော့ခေါင်းခေါင်းလာဒီဆရာတိုင်းဆိုတော့ကျွန်တော်ကကြည်စာမလို့တော့ကျွန်တော်ကိုင်းအသွားလာမယ်ကျွန်တော်ကြည်တော့မယ်နော်ဟုတ်ကဲ့ကျွန်တော်အခုဆိုကျွန်တော်ကားသွားကြည့်မယ်နော်ဟုတ်ကဲ့ကားသွားရင်ကျွန်တော်လွတ်ကြည့်ရလားကားဆရာတိုင်းကဟိုဘက်ခြံသွားတယ်သူကပြန်ဖြည့်ရင်ကျွန်တော်ပြန်ဖြည့်လိုက်တော့တက်သွားတယ်ဟုတ်ကဲ့ညောပြန်ခွေးမစိုးခွေးချလာအလိုချင်တဲ့အတိုင်းတာအတိုင်းဝင်လာပြီဆိုရင်နော်ကျွန်တော်မရသေးဘူးလားမရသေးဘူးကျွန်တော်ထောက်ချလိုက်ရတယ်ဒါအဆုံးကြီးဖြစ်သွားတယ်အဲဒါဆိုရင်ကျွန်တော်လိုချင်တဲ့အတိုင်းတာပြန်ရအောင်ကျွန်တော်ပြန်ဖြည့်ရတော့မှာဟင်နင်နော်ဒါဆိုကျွန်တော်ထောက်ချခြင်းကျွန်တော်ထောက်ချချလို့ရနော်ဒါကျွန်တော်တော့လွတ်ပြီလားနော်ကျော်တဲ့လူပိတာအကျော်တဲ့အနေကိမိတာပါနော်โอเคလူရင်းနေရာရောက်ပြန်ရောက်မလို့ကျော်ပြန်ဖြူလို့ရတယ်ဟင်โอเคဒါဆိုကျော်တဲ့ရစီပြည်ပြီအပြင်ထွက်ပြန်ပြီအပြင်ထွက်ရေကျော်တော့ပါလုံးပါအရင်ဆုံးပဲကိုရမယ်နော်အပြင်ထွက်ရကျော်ပဲကိုမဆိုနော်ပဲကျော်မြပြထားမယ်ပြထားပြီးရင်တော့ကျွန်တော်ညာဘက်ကအရင်ဆုံးကြည့်ရမယ်နော်ဟောဘယ်ဘက်ချောင်းကိုရနဲ့ကျွန်တော်အရင်ဆုံးနော်ဘယ်ဘက်ချောင်းပြီးပြလာခါကြည့်ကားလွတ်ပြီလားညာဘက်ချောင်းကြည့်ပြီညာဘက်ချောင်းမှကြည့်နော်ဟိုကားရဲ့အလုံးအလဲမြင်းချောင်းပဲသူတို့သွားတယ်ကိုကကိုရတဲ့အရင်ဆုံးဘယ်ဘက်မြင်းချောင်းဘယ်ဘက်လမ်းကျော်ပဲကျွန်တော်အရင်ဆုံးဝင်ရမယ်ညာဘက်ချောင်းတားလိုက်သွားလို့မရဘူးနော်ကိုရနဲ့ကိုကဘယ်ဘက်လမ်းကျော်ယူရမယ်ညာဘက်ချောင်းလုံးဝအောင်တက်လို့မရအောင်နော်ညာဘက်ချမ်းတက်ဖို့အတွက်ကိုယ်ဆယ်ပင်ကားရေမဟုတ်ဘူးကိုယ်တိတမန်ကားဆိုတော့ဘယ်ဘက်ချမ်းလွတ်ပြီလားเนาะကျွန်တော်ဥပမာကြည့်เนาะဆိုင်ခဲ့လာတယ်เน
ော်စံကြံရုံကိုပြေးတော့ခိုင်းမယ်ပြေးတော့ပြီးမှမယ်ကျွန်တော်ကညာပဲကြည့်မယ်နောက်မှဘယ်ပဲချမ်းကြည့်မယ်တစ်ခါကျဘယ်ပဲချမ်းမှကားထဲမှာရက်တာကားလေးတို့ကားတို့စံကြံတို့ပါရက်ထားတာရှိတယ်အဲ့တော့ကျွန်တော်ညာဘက်ရှိရတဲ့ဘယ်ပဲကြည့်မယ်အခုဒီစံကြံလွတ်ပြီးရတဲ့ကျွန်တော်သွားလို့ရတယ်နော်မတေးကြရင်ဟိုမှာကားသေးသေးရှိရနော်ဒီစိကနယ်မီးပြတယ်နော်ဒီကားလွတ်ပြီးရတဲ့ကျွန်တော်သွားရင်အရင်ဆုံးထွက်မယ်ထိုက်ပြန်တဲ့ကျွန်တော်လုပ်ခြင်းတဲ့အတိုင်းဆိုကျွန်တော်ခောက်လို့ရရှိရတယ်နော်ဒါကျွန်တော်ဘလို့ဖြစ်ကျွန်တော်ဘယ်ပဲချမ်းဘယ်ပဲလမ်းကျော်ပဲကျော်ယူမယ်နော်နော်နောက်ပြီးကျွန်တော်ကီယာနှစ်ချင်းပြီးတော့ညာဘက်လမ်းကျော်တက်ဖို့တဲ့ညာဘက်ပတ်မှန်ကြည့်မယ်စင်ကနေမျိုးဖွင့်မှတက်တက်သွားတယ်နော်ဘယ်လိုစင်ကနေမျိုးဖွင့်ရမလဲနော်တိရမှာကအရင်ဆုံးကျွန်တော်စင်ကနေမျိုးဖွင့်ရစင်ကနေမျိုးဖွင့်ပြီးရတယ်လမ်းကြောင်းရှင်းမရှင်းကြည့်ပြီးမှပဲကျွန်တော်အပြည့်အရင်ကိုလူချင်းတဲ့လမ်းကြောင်းထွက်မှာစင်လင်ဖွင့်ပြီးတော့ထွက်သွားလို့မရတယ်ကိုလမ်းကြောင်းရှင်းမရှင်းကိုကြည့်ရတယ်တော့ကျောတာမန်မောင်းရှင်အလယ်လမ်းမကျော်ယူထားပဲနော်နောက်ပြီးတော့ကလပ်ဘင်းသမားကြီးနော်ကလပ်ဘင်းသမားကြီးဂီယာဒီမှာနော်ကျောဒီမှာဂီယာ၄ဖြစ်ဂီယာ၅ကျော်ချင်းဘာဝေးအချိန်လို့ရင်ဒီကီယာငါချိန်ပြီချိန်ပြရတယ်ကျွန်တော်ကလပ်မလွတ်သေးဘူးเนาะကလပ်မလွတ်သေးဘူးကျွန်တော်အရင်ဆုံးကီယာချိန်ပြရတယ်ကျွန်တော်လက်ဆီယာတိုင်းလာကင်ပဲလာကင်ပြီးမှပဲကျွန်တော်ကလပ်လွတ်ပြောစီပါပါနင်းတင်ပါတယ်เนาะအဲ့ဒါမှကျွန်တော်တို့ကကားကမလူဘူးတချို့ကြတော့ကလပ်အရင်လွတ်လိုက်မှဆိုเนาะကားကဒီအင်ဂျင်ကဆွဲအားနဲ့ဆီယာတိုင်းလူသွားတယ်အဲ့တော့ကျွန်တော်ကအရင်ဆုံးဆီယာတိုင်းလာကင်ပဲနော်ဘာတော့ကြောက်ပြလို့ပြမယ်နော်နော်ရေစုံကြောက်ချိမ့်မယ်နော်ဂီယာချိမ့်မယ်ချိမ့်မယ်ဆိုရင်တော့ဘာလုံးပါရေစုံကြောက်ကကလပ်ကိုနေရကလပ်နေချလိုက်နေမဲ့ကြောက်ဂီယာချိမ့်ချိမ့်ပြတဲ့ကြောက်ကလပ်မလွတ်သေးဘူးနော်ဂီယာဒီဂီယာထုံးတဲ့လက်ကကြောက်ဆီရလိုက်လာကင်ပြီးတော့ကလပ်လွတ်ပြရတဲ့ကြောက်ဒီပါလေးနေတင်မယ်ကဲနော်ဒါအကွေးပေါ်မှုတိကျကြောက်ဖြည်းဖြည်းရေးကွေးပါလေရနော်နောက်ပဲကျွန်တော်တို့ကားအခြေခံသမားတွေကားမောင်းတာကားမဖြောင်းလို့ဆိုတာဘာကြောင့်မဖြောင်းလဲဆိုတာအဓိကကျွန်တော်ဘက်မန်ကိုလာကြည့်တာပဲဘက်မန်ကိုလာကြည့်တာဘက်မန်ကြည့်နေအကျင့်อ่ะအဲ့ဒါဖြောင်းဝင်ဖြောင်းရမယ်ကျွန်တော်တို့ဘက်မန်ဆိုတာဘယ်အချိန်ကြည့်ရမလဲဆိုတော့လမ်းကြောင်းပြောင်းတဲ့တစ်ချက်ပဲကျွန်တော်ကြည့်ရမှာနောက်အရှိကိုပဲကျွန်တော်ကြည့်ရတော့မှာအရှိကိုပဲကျွန်တော်ကြည့်ရပါမယ်နော်အနောက်ကပတ်မှန်ကြည့်ရဆိုတာအနောက်ကကိုလာတိုက်မှာမဟုတ်ကိုကအရှိကောင်မတိုက်ဘူးအတွက်ပဲကိုကကြည့်ရမှာနော်အရှိကောင်ကိုကပတ်မှန်သွားပြီးတော့အာယုံဆိုင်နေအရှိကောင်ကိုကအရှိကိုကိုအာယုံမဆိုင်နေဆိုတော့ကားကမွေလို့သွားတယ်ဘယ်သွားလိုက်ညသွားလိုက်ဘယ်သွားလိုက်ညသွားလိုက်အဲ့လိုဖြစ်နောက်ပြီးတော့ဆီယာတိုင်းကိုလည်းကျော်တော့ကတိုက်တောင်းတာကြမလို့ကိုက follow လေးထိန်းထားယုံပဲနော်ကျော်တော့ကထိန်းထားယုံလေးပဲကိုရဲ့မောင်းနိုင်စွာအချိန်ပေါ်မူတည်ပြီးတော့ကိုကထိန်တာရခင်နော်တချို့ကတော့ကြောက်ပြီးတော့တောင်းတာတောင်းတာဆိုတော့ကျွန်တော်တောင်းတာနဲ့လက်အတိုင်းကျွန်တော်ကပါသွားတာဘယ်သွားလဲညာသွားလိုက်ဘယ်သွားလဲညာသွားလိုက်အဲ့လိုမျိုးကျောသွားတယ်အဲ့လိုမျိုးဖြစ်ဖို့တော့ကျွန်တော်ကလက်ကိုဖြည်လိုက်လက်ကိုဖြောလိုက်တော့ထိန်တာရုံပဲနော်လက်ကိုဖြောလိုက်အဲ့ဆိုကျွန်တော်အေးစေးတိုင်းအရှိကကားကိုကြည့်အဝေးကိုပို့ပြီးတော့ခတ်မှန်းနိုင်လေကိုယ်အတွက်အနေကင်းလေပဲ။အဝေးကိုကိုခတ်မှန်းနိုင်လေအဝေးကိုကြည့်။ဟောကျွန်တော်အဝေးကိုခတ်မှန်းနိုင်လေကိုကြည့်။ဒီအောက်မှာကျွန်တော်ဘာမှမရှိဘူး။ကျွန်တော်အဝေးကိုခတ်မှန်းနိုင်ရင်ကျွန်တော်တော့ကြည့်မယ်။ဘက်မှန်လည်းကျွန်တော်ကြည့်ကြမလို့ဘက်မှန်ဂျူးမဆိုင်နဲ့။ဘက်မှန်ကိုကြောစီမှာလာတင်သွားတဲ့တချို့တင်တန်တာဆိုသူဘက်မှန်ချိန်လို့တော့ကြည့်တော့ကြည့်အနောက်မှာပါရှိလို့လဲကြော်မိရပါမရှိဘူးပါမရှိဘာလို့သွားကြည့်နေလဲအရှိ့ကိုပဲကြော်ကြည့်မယ်အနောက်မှာပါမရှိဘူးအနောက်ကသူတို့ကအနောက်ကကသူတို့ကကိုယ်တိုက်မယ်ဆိုရင်သူတို့အမားကိုကအရှိ့ကောင်ဂျူမဆိုင်မယ်နဲ့အရှိ့ကောင်သွားတိုက်ရင်ကိုယ်အမားဖြစ်အဲ့တော့ကိုယ်အမားဖြစ်ချင်လားသူတို့အမားဖြစ်ချင်လားနော်အဓိကကျွန်တော်ကိုယ်အမားမဖြစ်ဖို့ပဲအရှိ့ကိုပဲကြော်ကြည့်မယ်အရှိ့ကိုပဲကြော်ကြည့်မယ်နောက်မှာဘာမှမရှိဘူးเนาะကျွန်တော်အရှိမကြည့်ဘူးညီမကျွန်တော်အကွေမလို့ကျွန်တော်ဖြည်းဖြည်းရွရွစီရတိုင်းဆွဲသွားအကွေပေါ်မူတည်ပြီးတော့ကျွန်တော်စီရတိုင်းလေး follow လုပ်လိုက်ပါပြေးလိုက်ရမယ်เนาะဘာမှကြောက်ရမလို့အကွေဆိုပြီးတော့အခုကျွန်တ
จอดีมามีนายยังเปียงปะมะเนาะอาชีมากาจีชื่อจอไม้มาอาชีเย็นซุเส้นกันเนี่ยมีปะล่ะอะนอกมาจอกาจีกาเอตัดล่ะอันยาด้วยบาไม่ผิดจอเส้นกันเนี่ยมีปะทาล่ะเนาะเส้นเนี่ยมีปะทาล่ะโอเคกูอ่ะไม่เปียงชื่อกูเปลี่ยนไปได้ยาดินี่ดีแลมกูเปลี่ยนนี่มั้ยเนาะจอไม่เปียงชื่อยาได้ดีแลมนี่สิดีแลมจอไปได้ยาโอเคอ๋อมาจอเปียงชื่อเนี่ยจอเปียงပြောရတဲ့ကြောင့်နင်းတင်နင်းရတော့မယ်ဆီရတိုင်းဒီဘာဝနင်းရတော့မယ်နင်းရဖြည်းဖြည်းနင်းတယ်ကြောဖြည်းဖြည်းဆွဲလိုက်လို့ရတယ်ပြောကြောတက်သွားတယ်ကိုလန်ကြောရောက်ရနဲ့အချိန်နဲ့မီးပြန်ပိတ်ပိတ်ပြန်နဲ့အရှိပဲကြောကြည့်တော့ကိုလန်ကြောနဲ့ကားကိုပဲကြောအဓိကအိုင်ဝန်ဆိုင်တော့တယ်လူများလန်ကြောကားကိုနဲ့မဆိုင်ဘူးနော်ကိုလန်ကြောနဲ့ကားပဲကိုပဲဆိုင်โอเคอาชีมาจรเราเปลี่ยนกล้วยมั้ยเปลี่ยนกล้วยสอจรเราญาไปกล้วยอ่ะมั้ยสอญาไปสิงในมีปะล่ะอยู่จรผีๆได้เฉยช่อล่ะอยู่จรปะอธิกสิงในมีมั้ยอ่ะอะนอกอ่ะก็กูอ่ะกล้วยมั้ยสอตัวตัวตีไปสอตัวอ่ะจ่อตัดเลยอย่าจ่อตัดว่ะไล่ไปเนาะจรโอเคแล้วสอจรบริบีๆแท้มั้ยแท้มีอ่ะนะจรกลั่วเฉยอ่ะเนาะเกียร์เอาเฉยผีๆแท้มีอ่ะจรเกียร์เอาเฉยอ่ะเนาะโอเคအရှိန်လုံးဝတည်သွားမယ်ဆိုရင်တော့ကျွန်တော်ကဂီယာတင့်နေမှထွက်တော့မယ်နော်အရှိန်မတည်သေးဘူးဆိုတော့ကျွန်တော်ဂီယာနှင်းနေထွက်လို့ရတယ်ကြည့်မယ်နော်ဟိုရှိမှကျွန်တော်ကြွေပြရနဲ့အဆုံးကြီးကိုခောက်ချလိုက်ဟောချပြရတော့ကျွန်တော်ပြန်ဖြေရတော့သူကသူစီရတန်းရိုက်လာအဲပြရနဲ့ကျွန်တော်ဂီယာနှင်းကိုချိန်ရတော့ခလာပြပြင်းသွားမယ်ကျွန်တော်နေသွားတော့ဝေကျွန်တော်ညာဘက်မီပြမယ်ကျွန်တော်ဘယ်ဘက်လမ်းကျွန်တော်ပြင်းနေပြီနော်ညာဘက်လမ်းကျွန်တော်တက်ဖို့တက်တော့တာဖြစ်ဖြစ်ဂီယာတောင်းဝင်ချိန်မဲ့ဟိုဖြစ်ဖြစ်ရင်တက်လာပြရတော့မီးပြန်ပိတ်ပြရတော့ကျော်ဒီလမ်းကျော်အတိုင်းပဲကျော်သွားတော့ဟာဘီကျော်ပြန်ပိတ်မဲ့သွားရောကျော်ဟိုခုညာဘက်လမ်းကျော်ကျော်တက်ချင်တယ်မီးပြထားလိုက်မီးပြထားပြီးကျော်ဖြစ်ဖြစ်ရင်တက်သွားနော်ဟာဘီကျော်တော့တော့ကြွမ်းသွားတဲ့သူကြတော့ကြိုက်လို့ကြိုက်လို့ရအေးစေပဲနော်ဒါပေမဲ့ဒီလိုမျိုး10နာရီနဲ့10မိနစ်ကြိုင်တာဒါထိန်ချုံမှုအကောင်းဆုံးပဲနော်ကြီးအချိန်ပဲကြီးအငါအချိန်ပြီးကြီးအငါအချိန်ပဲကြောဆက်သွားတယ်နော်ဒါကြောအတွက်ထိန်ချုံမှုအကောင်းပဲအကောင်းဆုံးဒါကျွန်တော်အကောင်းဆုံးထိန်ချုံမှုပဲကျွန်တော်သွားမယ်အရှိပါကျွန်တော်ကအကွေရှိတယ်အကွေဆိုကြောက်ရတယ် follow လေးနော်ဒီဘာလေးနဲ့ short ပြီးတော့အချိန်လေးနဲ့ကြောက်သွားမယ်အချိန်များရကြောက် break တွေထိန်ပေးမယ်နောက်ပြီးတော့ဆက်နေမယ်ဒါဆိုရင်ကျွန်တော်အချိန်ပဲကြည့်တော့ဘတ်မှကြောက်တစ်ချက်မှကြည့်စရာမလိုကြောဘတ်မှကကြောက်အခုကြောက်ဒီညာဘက်လမ်းကြောက်ဖြစ်နေတယ်ကြောက်အချိန် short ရှိနေဆိုတော့ဘယ်ဘက်လမ်းကြောက်သွားချင်းမိပြထားအမီးပြလိုက်ဖြည်းဖြည်းတော့ပဲပဲမယူကြည့်တော့အရှိကိုကြည့်ပဲကိုကြည့်အရှိကိုကြည့်ဒါပဲ